Mami si ma budhi re po ni rong budhi jo ni nao tani pyo pya me no. Mami ye ni ro ma ho ba bu. Facebook page ma ama tiao la pyo pya bi tha ra. Tu ni tai jo tha ra ba. A shan le sa lu kaung ma re. Nao Mami prathama ta khaw tin pi tha re ni ya le. Korea tempura mong go tou mi jo ra. Akhu ka ja ro self rising flower ne jo tha ra mo lo kong ja se ka le a mya ji yo tat ta twa re. ဘူဒီကိုအခေါ်နှွားပြီးတော့အချောင်းသေးသေးလေးတွေလှိထားမယ်။လေတလက်ခံထားမယ်။အဲ့ဒါဆိုရင်ဘူဒီရဲ့အပေါ်မျက်နှာပြင်ကျော်လေးတွေကခြောက်ပြီးတော့တွေ့နေမယ်နော်။အခုမုန်းနှင်ရေဆက်ပါမယ်။ဒါက self rising flower သူ့ကိုလေးစွန်းထည့်ပါတယ်။လေးစွန်းထမင်းစားစွန်းနဲ့မောင်မောင်လေးစွန်းထည့်တာ။ဒါကစံမှုန့်ဖြစ်ပါတယ်။ထမင်းစားစွန်းနဲ့တစွန်းမောင်မောင်ကောင်းရင်းမှုန့်ထမင်းစားစွန်းရဲ့တဝက်လောက်ရှိမယ်။ဒါက baking powder မွေးရက်စပီမှာ baking powder မထည့်ဘူးမမီးထည့်တာအဲ့တော့အမုံအချောင်းမုံလေးတွေကိုအကုန်လုံးတမသွားအောင်မှွေပေးမယ်ရေထည့်ပါမယ်ရေကလေမှန်းထည့်ရတာဆိုတော့ကိုလိုချင်တဲ့အပြည့်အစဲကိုရအောင်လို့နည်းနည်းချင်းနည်းနည်းချင်းထည့်ပြီးတော့မှွေပေးသွားမယ်နော်ဇွန်နဲ့မှွေရတာအားမရလို့လက်နဲ့မှွေမယ်နော်ဒါမှအဖုခဲလေးတွေမကြံမင်းနဲ့တေချာကြည်သွားမှာတမသွားပြီဆိုတဲ့အခါဘူဒီချောင်းနေထည့်ပြီးတော့မှွေပေးမယ်ဘူဒီကိုအများကြီးတစ်ခါတည်းမထည့်ဘူးနော်ဟိုတအိုးကြော်စာလောက်ပဲမှန်းပြီးထည့်မယ်အခုစီအိုးတည်ထားပြီးစီပူမပူဆန်းကြည့်တယ်အခုနေဆိုလို့ရှိရင်ဘူဒီစားကြော်လို့ရပြီမမီးကဒီမလေးကော်တဲ့အပြားလေးကအခုလို့အချက်ကလေးတွေလောက်တာအတော်ပဲအသုံးတည့်တယ်အဲ့ဒါလေးနဲ့လုပ်တယ်ဒါမျိုးလေးမရှိဘူးဆိုလို့ရှိရင်လက်ဖက်ရည်အောက်ခံပကံပြားပဲဖြစ်ဖြစ်ရောင်မအပြားပဲဖြစ်ဖြစ်အစဉ်ပြေတဲ့ဥစားလေးကိုအသုံးပြုနိုင်ပါတယ်အဲတော့စီအိုးလေးမှာအကျော်ဆန်းသလောက်ထည့်သွားမယ်နော်မမီးရဲ့အိုးလေးကတေးသေးမှုလို့၄ခုပဲဆန်းတယ်အကျော်လေးကိုအကျက်ညီအောင်ဟိုဘက်ဒီဘက်မကြာခဏလှန်ပေးရပါမယ်နောက်ဆုံးရွှေအိုရောင်တန်းလာတဲ့အထိကြော်ပေးပါအခုနေထားလို့ဆိုရင်ဆယ်လို့ရပြီစီဆုပ်ဆက်ကူပေါ်တင်ပြီးတော့စီစစ်ထားမယ်ကျန်နေတဲ့ဘူဒီတွေကိုလည်းအခုလိုပဲစီပူထဲမှာဆက်ဆက်ထည့်ပြီးတော့ကြော်ပေးသွားပါမယ်ကြော်ထားတဲ့ဘူဒီကြော်လေးကျွတ်မကျွတ်စားပြမယ်နော်ဘူဒီကြော်ကိုဖဲကြည့်တဲ့အခါအတွင်းသားကလည်းကျွတ်နေတယ်အမုတ်နှစ်အပြော့တွေမရှိဘူးဆိုတာတွေ့ရနိုင်ပါတယ်